ဟိုနေ့ကဆက်ဆံရေကျွန်တော်နေ့ကတော့အတိအဆုံးပေါ့နော်။ तू ကတော့ကိုငငယ်လေးကကြိုက်တယ်မင်းသမီးဆိုတော့လေအရင်ကလည်းသူ့ကိုချက်ပါတယ်အခုလည်းချက်တယ်။အဓိကကလေဟိုကျွန်တော်တငငယ်ချင်းနေတငငယ်ချင်းချင်းချင်းချစ်ရင်လည်းဒါချစ်သူလို့ပြောလို့ရတာပဲ။ဟုတ်လို့မလား။ကိုချစ်နေတဲ့သူကိုပြောချင်တာ။ဆိုတော့အဲ့လိုပါပဲသူတို့ကျွန်တော်ကတချို့ကအရာတွေကကြတော့လေကျွန်တော်တို့ကရေဆက်ပါတလောက်ပဲစုံသွားမှာ။ဆိုတော့ဘယ်ချိန်မှရေဆက်ကွဲသွားမှန်းလဲကွဲမှန်းမှန်းမသိဘူးဆိုတော့ဒီလိုမျိုးအခြေအနေဒီလိုမျိုးအဆင့်တွေကကျွန်တော်တို့တော့ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်။လေ official ကြီးချပြီးွားဖြစ်လိုက်ပြီဆိုရင်ချိန်တန်ကြတော့ခုနကတိတ်ခွဲခွဲမလားရှင်ခွဲခွဲမလားမသိတဲ့အချိန်မှာကျွန်တော်ကြောင်အဲ့လိုမျိုးသူနာမည်တစ်ခုခုထိကြိုက်သွားမှာမျိုးကျွန်တော်မဖြစ်စေချင်ဆိုတော့ပြီးတော့မပူလောင်ရင်ကတော့နှစ်ယောက်လုံးမပူလောင်ရင်အေးဆေးဆေးပဲနေခြင်းနဲ့အတွက်ဒါအချစ်တယ်ဆိုတာထက်ဒီမေတ္တာပေါ့နော်မေတ္တာပဲထားတာပေါ့ထားဖို့မြည်ရည်စားရေအကုန်လုံးကလည်းကျွန်တော်ထားအကုန်ကြီးကြီးကြီးပဲကျွန်တော်ငယ်ငယ်လေးလည်းကျွန်တော်မကြိုက်တယ်ဘူးအာမမတွေပဲသဘောကျတာဆိုတော့လေအဲ့လိုဆိုမမဆူမှာတော့ကို့မောင်ကိုခေါ်ပဲကြိုက်တာပေါ့ဟုတ်လားယူရိုမှာကျွန်တော်နောက်3နှစ်လောက်ကြာရင်ယူရိုမယ်နောက်3နှစ်မှပြောတာအခုတော့မဟုတ်ဘူးတယောက်နဲ့တယောက်ကအော်ချစ်တယ်ချစ်တယ်ဆိုပေမဲ့လူတွေထင်နေသလိုမျိုးကြီးကျွန်တော်တို့ဟုတ်မနေဘူးကွာလူတွေထင်နေသလိုကြီးအခုလိုမျိုးအရင်အဲ့လိုကြီးတော့ဖြစ်နေရတော့မဟုတ်ဘူးဆိုတော့ဟိုတော့ကျွန်တော်နဲ့ကြားထဲမှာကလေဟိုနှစ်ယောက်ဆက်ဆံရင်ကျွန်တော်နှစ်ယောက်သာအတိဆုံးပေါ့နော်အတိဆုံးဆိုတော့အာလူတွေထင်နေသလိုတော့မဟုတ်ပါဘူးလို့ဒါပေမဲ့အဲတွန်းကျွန်တော်နဲ့စကားတွေအများကြီးပြောဖြစ်တယ်အရင်ရင်းနေတယ်ဒီလောက်ပါပဲဟုတ်လူဆိုတာကတွဲသားတော်တာလောက်တာများပြီဆိုရင်ဒါတော်များကဒါတွဲနေကြပြီအဲကြိုက်နေကြပြီအဲ့လိုမျိုးတော့ထင်ကြတာပဲလေဆိုတော့သူနဲ့ကျွန်တော်နဲ့ကအဲ့ဒီရက်ပိုင်းကြီးတော့ဟိုတွဲပြတာနည်းနည်းစိတ်သွားတယ်ပေါ့နော်စိတ်သွားတော့အော်လူတွေကအဲ့လိုမျိုးတော့ထင်ပါပဲကျွန်တော်အဲ့ဆိုတော့သူဖြေလိုက်တဲ့အင်တာဗျူးမှာအောက်မှာကွန်မန့်တွေရောကျွန်တော်ဘာမှမကြည့်ပြဘူးဒီတိုင်းပဲအင်တာဗျူးပဲကျွန်တော်ဒီတိုင်းပဲကြည့်လိုက်တာအဲ့ပြီးတော့မှကွန်မန့်တွေမှာကျွန်တော်နာမည်တွေအများကြီးတွေ့ရပါပေါ့နော်အတွေ့တော့အာဒါကြီးကိုတော့အရန်ကြီးတော့ဟိုစိတ်ထဲမှာတော့အရန်ကြီးတော့ဘာမှတော့မဖြစ်ပါဘူးဒီသတင်းကအာထွက်လာမှာပဲလေထွက်လာမှာပဲဆိုတော့ခုနကကျွန်တော်ပြောသလိုပေါ့နော်ပရဇာဒေါ်လာလောက်တာများတော့ဒီလိုပဲထွက်သွားတာပါဟုတ်ထိတ်တန်းမင်းမီဒီယာဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်အကြောင်းနဲ့သူပြောခံရမှာမျိုးပေါ့နော်ကျွန်တော်အကြောင်းနဲ့ပြောခံရမှာမျိုးကျွန်တော်အကြောင်းနဲ့သူ့နာမည်တို့တိတ်ခါတို့ကြာသွားမဲ့ဟာမျိုးတော့ကျွန်တော်ကမဖြစ်စေချင်ဘူးပေါ့နော်အဲ့တော့ဒီဟာဒီပုံမှာကျွန်တော်ကအဲ့လိုမျိုးအများကြီးတော့ကျွန်တော်လိုက်ပြီးတော့ဟိုတိတ်မပြောတာပေါ့နော်တိတ်မပြောတာဆိုတော့ကွန်မန့်တွေမှာဆိုတချို့ကြောက်လဲကောင်းတာပြောတာလည်းရှိတယ်မကောင်းတာပြောတာလည်းရှိတယ်အဲ့ဒီပုံမှာကောင်းတာပြောတဲ့လူကိုလည်းကျွန်တော်ဘာမှသွားပြီးမပြောသလိုဆိုးတာပြောတဲ့လူကိုလည်းကျွန်တော်ဘာမှသွားပြီးမပြောဘူးတချို့ဆိုရင်ကျွန်တော်ဒီလိုမျိုးဒီချက်ပေါက်မှာတော့မှကျွန်တော်လာပြောကြတဲ့လူရှိတယ်လာပြောကြတဲ့လူရှိတယ်ဆိုတော့ဒီကျွန်တော်နေ့ကအဲ့လိုမျိုးသတင်းထွက်လာတဲ့အပေါ်ကိုမကျေနပ်တာတို့ဘာလို့ရှိတဲ့လူတွေလည်းရှိတယ်လေအဲ့ဒီပုံမှာနဲ့ပတ်သက်ပြီးတော့ကျွန်တော်လာပြောကြတဲ့လူတွေတောင်ရှိတယ်ရှိရဆိုတော့ကျွန်တော်ကအများကြီးတော့တိတ်ပြီးတော့မရှင်းပြချင်ဘူးလေလူနည်းရောက်ဆက်ဆံရလူနည်းရောက်ပဲသိရင်ဆိုအဆင်ပြေရဆိုတော့ဒီတိုင်းပဲထားလိုက်တယ်အော်မကြီးရောဘာမှပြောပါဘူး AC ပါပဲ AC ပါပဲဆိုတာကဟိုအခုကလေဟိုတက်တော့တက်လာလောက်တာများတာဖြစ်တဲ့အတွက်ဒီဟာကိုဒီသူအင်ဖြေလိုက်တဲ့ interview ရဲ့အောက်မှာကျွန်တော်နာမည်တွေအများကြီးရှိနေရအောင်အဲ့ဒါသူကလာပြောဟဲ့နင်းနာမည်တွေကြီးပဲဆိုတော့အင်းဟုတ်တယ်ဒီလိုပဲထားလိုက်ပါတော့ရတယ်ဘာမှမဖြစ်ဘူးကျွန်တော်လည်းအဲ့လိုပဲပြောလိုက်ဘာမှမဖြစ်သူကတော့ AC ပေါ့ပေါ့ပါသမားဆိုတော့လေသူကဒီလိုပဲနေတယ် AC ပဲကျွန်တော်လည်း AC ပါပဲသူ့ကားကြီးကြည့်တယ်အဲသူ့ကားကြီးကြည့်ပြီးတော့သူ့ကိုဘယ်လိုထင်လဲဆိုတော့လေအာသိရမလားဟိုခြေပြီးတော့နေရမင်းသမီးပေါ့ကွာအဲခြေပြီးတော့နေမယ်ဘယ်သူမှလည်းတိတ်ပြီးတော့ဖတ်မလုတ်တဲ့အဲဖတ်မလုတ်ပဲနေမယ်ထင်ခဲ့တာပေါ့နော်မာကြီးကဒီကဲတန်းသူနဲ့ပေါင်းကြည့်ပြီးတော့စကားတွေပြောကြည့်ပြီးတွေ့ကြည့်တဲ့ခါမှာ तू ကအဲ့လိုမျိုးမဟုတ်ဘူး तू စိတ်ကရန်နုညံ့တယ်ပြီးတော့တစ်ဖက်သားပေါ့လေအဲ့လို तू နည်းနည်းထွေးထွေးနေတတ်တယ်ဆိုတော့အမှားနဲ့ကျွန်တော်ကိုရင်းနှီးသွားတာပြီးနောက်တစ်ခုကကြတော့ဒီ LGBT အကြောင်းတွေပါဆိုသူတိတ်မသိဘူးမသိဆိုအဓိကဒီတွန်ဝိုင်းနေအကြောင်းသူတိတ်မသိဘူးတိတ်မသိသူကျွန်တော်သူမသိရလေသူမေးတယ်ပေါ့နော်မေးရဲကျွန်တော်လည်းပြည်တော့လေကျွန်တော်သူပြောပြပြပြတဲ့အချိန်မှာသူနားလေတယ်ကွာအေးဟုတ်တယ်နင်တို့ဘွားတွေကငါနားလေတယ်ဘာညာပေါ့နော်အမှားတွေသူတို့ကျွန်တော်တွေကပို့ပြီးရင်းနှီးသွားတာဟုတ်သူကတော့ကိုငငယ်လေးကကြိုက်တယ်မင်းသမီးဆိုတော့လေအရင်ကလည်းသူ့ကိုချက်ပါတယ်အခုလည်းချက်တယ်တချို့ကအရာတွေကကြတော့လေကျွန်တော်တို့ကရေဆက်ပါတလောက်ပဲစုံသွားမှာဆိုတော့ဘယ်အချိန်မှာရေဆက်ကွဲသွားမှန်းလဲကွဲမှန်းမှန်းမသိဘူးဆိုတော့ဒီလိုမျိုးအခြေအနေဒီလိုမျိုးအဆင့်တွေကကျွန်တော်တို့တော့ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အဲအဲ့လိုမဟုတ်ဘဲနဲ့လို official ကြီးချပြီးွားဖြစ်လိုက်ပြီဆိုရင်ချိန်တန်ကြတော့ခုနကတိတ်ခွဲခွဲမလားရှင်ခွဲခွဲမလားမသိတဲ့အချိန်မှာကျွန်တော်ကြောင်အဲ့လိုမျိုးသူနာမည်တစ်ခုခုထိကြိုက်သွားမှာမျိုးကျွန်တော်မဖြစ်စေချင်ဆိုတော့ပြီးတော့မပူလောင်ရင်ပေါ့နော်နှစ်ယောက်လုံးမပူလောင်ရင် AC ပဲနေခြင်းနဲ့အတွက်ဒါချစ်တယ်ဆိုတာထက်ဒီမေတ္တာပေါ့နော်မေတ္တာပဲထားတာပါမာကြီးကတော့ဘာသာဘလို့ရှင်းတာလဲမပိုင်ရသေးဘူး။အဲမာကြီးလည်း AC ပါပဲ။ဒါဆိုဟို तू ကကြတော့သူ့ကိုချစ်တဲ့လူတိုင်းကို तू ချစ်တယ်။ဘသူ fan တွေဆိုလဲ तू အရန်ချစ်တယ်။ဆိုတော့အဲ့လိုမျိုးပါပဲ။ဒါဆိုကျွန်တော်ကလည်းဟို
သူ့ fan တယောက်ပဲဆိုတော့လေသူလည်းကျွန်တော်ချက်ပါတယ်ဟုတ်ကလေးနေပဲပေါင်းလာမှသူကနှုတ်တာလေဒီလားနှုတ်ရဆိုတာကလူဆိုတာကစိတ်ပျော်မှကိုနှုတ်တာဆိုတော့သူအဲ့လိုမျိုးကလေးနေပဲနေရဆိုတော့သူအခုချိန်ကသူချက်စရာကောင်းနေဖြစ်မယ်လူဆိုတာတော့ကွာဟိုမချင့်အပြစ်မြင်တတ်ကြတာတော့ဒါတော့လူတပါပါပဲဆိုသူ့ fan တွေဆိုလည်းသူ့ကိုရမ်းချစ်ကြတယ်ကွာဆိုတော့ဟိုကျွန်တော်လည်းသူ့ fan ပါပဲဆိုတော့ဒါပေမဲ့ကျွန်တော်ကိုအဲ့လိုမျိုးတီးတန့်အောင်လာပြောကြတယ်အော်ဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်မာကြီးနေကိစ္စအဲ့လိုမျိုးလာပြောရဲဆိုတော့လေအဲအဓိကကကျွန်တော်ကြောင့်သူ့နာမည်ထိခိုက်မှာသူတိတ်ခါကြာမှာအဲ့လိုမျိုးကျွန်တော်ကမဖြစ်စေခြင်းဘောနော်မဖြစ်စေခြင်းတဲ့ပုံမှာကျွန်တော်ကကိုယ့်ကိုကွာအရန်လာပြောနေရင်လည်းကျွန်တော်လည်းလူပဲကျွန်တော်လည်းပြန်ပြောတတ်တာပဲဒါပေမဲ့ပြန်မပြောတော့ဘူးဆိုတာကအရန်ပြန်ပြောတော့ပြောတယ်ကျွန်တော်ဒါပေမဲ့အရန်ပြန်မပြောဘူးဆိုတာကသူ့ကြောင့်ကျွန်တော်တော့တော့ဘာမှပြန်မပြောတာဆိုတော့ဟိုဘလို့ပဲလာပြောပြောလေအဓိကကကိုမခံစားရင်ပြီးတာပဲဆိုပြီးကျွန်တော်အလိုပဲသတ်မှတ်ထားတယ်ဆိုတော့မကောင်းတာလာပြောရင်တော့ကျွန်တော်ကတော့တိတ်ပြီးခေါင်းလေးတိတ်မထည့်တော့ဟုတ်အဓိကကလေဟိုကျွန်တော်တငယ်ချင်းနေတငယ်ချင်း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 လဲဒါချစ်သူလို့ပြောလို့ရတာပဲဟုတ်လို့မလားဟိုအမကိုကျွန်တော်ကကိုအမတယောက်လို့ချင်တယ်ဒါချစ်သူပဲလေကိုချစ်နေတဲ့သူကိုပြောချင်တာဆိုတော့အဲ့လိုပါပဲသူတို့ကျွန်တော်ကချင်တယ်ကြိုက်တယ်တိမှာပေါ့နော်ကျွန်တော်လည်းယူတော့မှာလေနောက်၃နှစ်နေကျွန်တော်ယူမှာဆိုတော့ဘာသူဖြစ်မလဲဆိုတော့အတော့မှာပဲကြိလိုက်တော့ရှူတော့မှာကျွန်တော်နောက်3နှစ်လောက်ကြာရင်ရှူတော့မယ်နောက်3နှစ်မှပြောတာအခုတော့မဟုတ်ကိုသဘောကျတဲ့သူအဲကိုသဘောကျတဲ့ဂျာမင်းသားမင်းသီးတွေနဲ့အဲ့လိုမျိုးဟိုရှင်းနေတာတို့သူတို့ရှိရာအဲ့လိုမျိုးဟိုတချို့ຢာလေးတင်ပေးတာတို့ဘာလို့ဆိုရင်တော့ဒါကတော့လူတိုင်းပဲဒါတော့ဟိုပျော်ကြတယ်အဖြစ်ဟိုပို့ပြီးတော့အဲ့လိုမျိုး motivation တော့ပို့ရတာပေါ့ဟုတ်အားဖူးမြရေးစားရေအကုန်လုံးကလည်းကျွန်တော်ထိုင်အကုန်ကြီးရေးကြီးပဲဆိုတော့ကျွန်တော်ငယ်ငယ်လေးတည်းကျွန်တော်မကြိုက်တဘူးအာမမတွေပဲသဘောကျတာဆိုတော့လေအဲ့လိုဆိုမမအစုံကတော့ကို့မောင်လို့ခေါ်ပဲကြိုက်တာပေါ့ဟုတ်လားဆိုတော့အဲ့ဒါကြောင့်ပါအမြဲတမ်းအဲ့ဒါကြောင့်မောင်လီမတွေပဲကျူးပဲကြံတာမကျူးကျွန်တော်တို့တငယ်ချင်းတွေနဲ့ကျွန်တော်တို့ဆိုရတဲ့တခြင်းလေးတော့ရှိတယ်အဲ့ဒါကတော့ကျွန်တော်တို့ကအဲတုံတုံကျွန်တော်ကကွာကျွန်တော်တငယ်ချင်းတွေအပျော်ဆိုရတဲ့တခြင်းဖြစ်တဲ့အတွက်တော့တုံတုံတော့အဲ့လိုမျိုးမတင်ဘူးအဲ့ဒါကတော့တငယ်ချင်းတွေပြန်စုပြီး music video ရိုက်မယ်လို့တော့ပြောတော့ပြောထားတယ်ဒါပေမဲ့အဲ့ဒါတော့ဘယ်တော့မှဖြစ်မလဲမသိဘူးဒါပေမဲ့ဟိုတနေ့ကတော့ဒီ music video တစ်ခုရိုက်ဖို့တော့အဲကန်လန်းနာတော့ရှိတယ်အဲ့တချင်းကိုတော့ကျွန်တော်သိချာနားမထောင်ရသေးတဲ့ဖြစ်တဲ့အတွက်ရိုက်ဖြစ်မြိုက်ဖြစ်တော့ကျွန်တော်ဟိုမပြောရသေးဘူးပေါ့ဟုတ်